ရှားပါးစာအုပ်ပြပွဲကလေးစာကြီးလိုက်ရဲ့စီစဉ်နဲ့မတရားဆေးရောင်းပွဲတော်ကိုနိုဝင်ဘာလ25ရက်မှနှစ်ဆက်9ရက်မှကလေးစာပြပွဲတော်ရီမတရားစာအုပ်ဆေးရောင်းပွဲတော်ကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။ကိုဗစ်မဖြစ်ခင်ကစာကြီးလိုက်လှူရှားမှုအနေနဲ့ကလေးစာပြပွဲတော်ရီမတရားစာအုပ်ဆေးရောင်းပွဲတော်ကျင်းပလေရှိပြီး ကိုဗစ်ဖြစ်ပွားမှုတွေကြောင့်ခဏရနာထားခဲ့ရမှာအခုချိန်မှတော့ပြန်လဲကျင်းပဖြစ်တာဖြစ်တယ်လို့ဆိုပါတယ်။ရှားပါးစာအုပ်ပြပွဲကလေးစာကြီးလိုက်ရဲ့စီစဉ်နဲ့မတရားဆေးရောင်းပွဲတော့ကျင်းပမဲ့စီစဉ်တွေကိုအမျိုးသားစာကြီးတိုင်းနေပြည်တော်ရဲ့ညွှန်ကြားရေးမှူးဒေါက်ပြုံးပြုံးအေးကအခုလိုပြောပြပါတယ်။ထောင်းကိုလေးကကိုနေဆက်ချက်ကိုနှစ်ပတ်နေပြီးတော့တောင်ချက်ငါးဆက်ချက်ကိုဖြစ်ပြီးအဲဒီခုနှစ်ပြမှာရှိတဲ့စာအုပ်ဒီကနော်အဲဒီကနေကျွန်တော်တို့ဆက်လာအုပ်ကိုရုပ်ပြီးတော့ဒီခုရှားပါးစာအုပ်ပြလာမှာပထမဆုံးဒီမှာတမုံကြီးစာအုပ်ပေါ့နော်အဲ့ဒါကတော့ကျွန်မတို့ညီမရိုက်ရှိတဲ့စာအုပ်အဲဒီစာအုပ်ကအမေကံပါမေကံပေါ့နော်ကျွန်တော်ညီမတမုံကြီးအဲ့ဒါကိုခင်ရတယ်ဒါနဲ့ပထမဆုံးညီ
ဒီလိုမျိုးကျွန်တော်တို့ကမနေ့ကနေပတ်သက်တဲ့အစီအစဉ်ကကျွန်တော်တို့ကတော့ရှောင်းပြည်ကနေစတဲ့ဆုံးဆောင်နေအာဒီတရားဝင်ရနေပတ်သက်တဲ့အစီအစဉ်ကတော့ဒီကွာတော့ရှောင်းပြည်ကနေစတဲ့ဆုံးဆောင်နေအာဒီတရားဝင်ရနေပတ်သက်တဲ့အစီအစဉ်ကနေစောင်းပါတဲ့စာအုပ်ပေါ့နော်အဲ့တော့ဒီလေးကိုကျွန်တော်တို့ကမနေ့ကနေ့ကနေပြုလုပ်ရှိတာကနေဆောင်းပါကျွန်တော်ကတော့ကျွန်တော်ရုပ်ပုံဆွဲတာကိုဖျ
ကိုနေကနေစပြီးတော့1956ခုနှစ်ကနေစပြီးတော့2005ရဲ့စာအုပ်တွေထဲကနှစ်ဆက်ငါးအုပ်ကိုထုတ်ပြီးပြသသွားမှာဖြစ်တယ်လို့ပြောပါတယ်။ရှားပါစာအုပ်ပြပွဲကလေးစာကြီးလိုက်ရဲ့စီစဉ်နဲ့မတရားဆေးအောင်ပွဲတော်မှာကျောင်းတွေကကလေးငယ်တွေရာချီဖိတ်ခေါ်ထားပြီးကလေးငယ်တွေအတွက်စာဖတ်အစီအစဉ်ရုပ်ပုံဆွဲတာညာဆန်းပေးဟိနီအစီအစဉ်လက်မှုပညာအစီအစဉ်ပုံပြောအစီအစဉ်လေးတွေထည့်သွင်းဆောင်ရွက်